Vedi, mi pare che gli se ne patarate all'uomo studio, vedi? ကြည့်မှာမွေးတဲ့နေဝေးနေတဲ့ရှေ့တက်မနဲ့ဝေးလီဝေးလေအသေးရင်မြေကြီးအရှင်ရွှေထီးငါပြောပြီးသားပဲငါတဲ့ချင်းတဲ့တကပါလုံးကိုရောပြီးမမယ်မင်းမျိုးပါမကြံငါအလေးပဲနှစ်ဆထဲသာကြီးစော်ရီစားပဲခွေကြုံရင်ရုံရှင်ရိုက်မယ်ကိုကြီးနေဤဝင်းကြီးကတော့ချောပြီးသားပဲအရှောပြီးမကြခဲ့ဒီမပြီးတဲ့ဖွင့်လိုက်တာနဲ့ရုံဝန်တန်းနေမြေနေဆဲမပါတဲ့ပဲလို့ပြင်းနေကြလဲဆိုတာဒီကိုမင်းတို့ဒီကိုစိ